အားလုံးကိုမင်္ဂလာပါမီလာတန်စီမာမီလာကွာရိုကစ်ဆန်စီရဲ့ flashback အစီအစဉ်ရောက်ရှိနေတာပါဝင်ရောက်လာတော့မီလာကတော့ဟိုပါပေါ့နော်ဒီ cover song စိတ်နဲ့ပေါ့နော်အဲ့လိုမျိုးပရိသတ်တွေစီကိုဆိုရဲဆိုတော့ဒီမြန်မာနိုင်ငံမှာကျတော့အဲ့လိုမျိုးဆိုရဲလူရရှားတယ်လေဆိုတော့မီလာဆိုဖြစ်တဲ့အဲ့လိုအရင်ခေတ်ကတချင်းလေးတွေပို့ကြရအောင်လို့ဒီဘက်ခေတ်ပုံစံလေးနဲ့ဆိုဖြစ်တဲ့အတွက်ကြောင့်မလို့မီလာအားပေးမှုလေးအနေငယ်ရရှိလာတယ်။အဲ့ဒါနေစပြီးတော့စဝင်လာဖြစ်တာပါဟုတ်။ဖေရရရတွန်းအားပေးခဲ့လဲဆိုအဓိကဟိုပါပေါ့နော်မိဘတွေရဲ့နောက်ဟိုဒီလိုတချင်းလေးဆိုဖြစ်တဲ့အခါမှာအားပေးလာတဲ့တယောက်ချင်းစီရဲ့ပြဿနာတွေပေါ့နော်သူတို့တွေကအဲ့လိုကြိုက်တယ်တချင်းလေးဆက်ဆိုပါအောင်ပြောရင်ပြောနေကိုကလည်းခလေးဆိုတော့အဲ့တော့အားရရတာပေါ့နော်ဟိုကိုအားရရပြီးတော့အဲ့လိုမျိုးဆက်ဆိုဖြစ်တယ်မိဘတွေကလည်းတွန်းအားပေးရဆိုအဓိကမိဘရဲ့ပြဿနာတွေရဲ့ပေါ့နော်သူတို့တွန်းအားပေးရပေါ့မီလာမမေးရဆိုပထမဆုံးရလူညာမီလာအဲ့လိုပွဲလေးတစ်ပွဲပေါ့နော်အဲ့ဒါတချင်းလေးဆိုပေးပါဆိုတော့မီလာအဲ့ကိုကလည်းပဲရှိအောင်မ6တန်း9တန်းလောက်ပဲရှိအောင်မယ်အဲ့လိုသူများဆိုရဲတချင်းလေးပဲပေါ့နော်အဲ့ဒါမိလာတက်ဆိုတာပေါ့နော်အာဆိုတော့အဲညာရဲ့အမှုပညာရှင်ကိုမိလာအဲ့တော့ကကြတော့2000ဟိုကလောက်ကဘယ်လောက်လဲတော့သိတော့မသိတော့ပေါ့အဲ့တော့ရေဘေးဖြစ်နေအောင်မိလာတော့အဲရေဘေးအတွက်မိလာလှူပြစ်တယ်ပေါ့နော်မမရဆို5သိန်းလောက်လားမသိဘူးပထမဆုံးရတယ်မိလာအမှုပညာရှင်အဲ5သိန်းဆိုတာတော့အဲ့တော့အဲ့လောက်တော့မရဘူးပေါ့နော်ဒါပေမဲ့မိလာတော့ပေါင်းပြီးတော့အမှစပြီးလှူပြစ်တာလို့ပြောပြရတယ်ပဲကဘာဆိုမမီရောဝါမီလာ Taylor Swift album မှမသိဘူးပထမဆုံးစဝဲဖြစ်တာပေါ့ဟုတ်တယ်အဲ့ဒါဖြစ်ပုံများတော့အမတ်ရနေရပါဖြစ်မလဲဆိုတော့အမတ်ရနေရဆိုတော့အမတ်ရဆိုတော့ကိုယ့်ရဲ့အမတ်တရငငယ်လေးရပေါ့နော်မီလာအခုချိန်ကတော့တိတ်တော့မဖြစ်တော့ဘူးငငယ်လေးရနေ3နှစ်4နှစ်လောက်ထိရအနည်းသချင်းဆိုရင်ဆိုရင်းညို့ချအဲ့ဒါအမတ်တရလို့ပြောလို့ရတယ်ဆိုရင်းညို့ချတယ်ဆိုတော့ချင်းဆိုရင်လည်းခဏခဏစရိမျိုးချောက်တိတ်အဆင်မပြေဘူးပေါ့အဲ့ဒါကိုမိလာလေးချင်းလေးချင်းအခုနောက်ပိုင်းတော့ပုံမှန်လေးတက်တက်သွားပါပြီဆိုတော့စရိမျိုးချောက်ပြဿနာလေးရတာအမှတ်တရလို့ပဲပြောမှာဟုတ်မိလာရေးပြတာဆိုမှမရဆိုဒီ COVID-19 ဖြစ်တော့မှဟိုဒီကောအတွက်ရေးပေးထားတဲ့အိမ်မှာနေနေတာပေါ့ဆိုတဲ့တချင်းလေးပေါ့နော်အဲတချင်းလေးကိုမိလာဒီကောအတွက်ရေးပေးဖြစ်တယ်ဆိုတော့အဲတချင်းလေးထုတ်ပြီးတော့ပြည်သက်တွေကလည်းအားပေးကြရဲကြိုက်ကြရဲအတွက်ကြောင့်အဲတချင်းလေးကိုမိလာရေးသမျှရဲမှာပျော်ဆုံးနဲ့ပေါင်းဆုံးဒီကောအတွက်တချင်းလေးပေါ့နော်ဟုတ်ကြိုက်တဲ့အချက်နဲ့မကြိုက်တဲ့အချက်ကိုကိုကိုပဲပေါ့နော်ကိုကိုကိုကကြိုက်တဲ့အချက်လေးလည်းရှိတယ်မကြိုက်တဲ့အချက်တွေလည်းရှိတယ်ပေါ့နော်ဒါပေမဲ့တခုချင်းစီပြောဖို့တော့တိတ်တော့မသိဘူးဆိုတော့အမြဲတော့ကြိုးစားနေပါတယ်လို့ဟုတ်ပြည်တွင်းမှာဆိုရင်မိလာလူပညာရှင်ဘယ်သူနဲ့ပဲတွေ့ပေါ့နော်သူတို့နဲ့စကားပြောဖြစ်တယ်သူတို့ဆီအကြံဉာဏ်တွေတောင်းဖြစ်တယ်ဘယ်လိုလုပ်ရင်ဘယ်လိုဖြစ်မလဲပေါ့နော်ဘယ်သူနဲ့ပြစ်ပေါ့နော်မိလာအကောင်းတဲ့အချက်တွေအများကြီးယူဖြစ်တယ်ပေါ့နော်အများကြီးလေ့လာဖြစ်တယ်မိလာလူတစ်ယောက်ကိုစကားပြောရင်အဲ့လိုပုံမှန်အဲ့လိုလေစကားပြောတာအထက်သူတို့ဆီအချက်လေးယူရဲသူတို့ဘယ်လိုနည်းစနစ်လေးကိုကျင့်သုံးလဲတချင်းဆိုရင်ဘယ်လိုဆိုလဲသူတို့ဘယ်လိုနေထိုင်လဲသူတို့ပြောဆိုဆက်ဆံလဲဆိုအဲ့ဒါတွေအများဆုံးကြည့်ဖြစ်ပါတယ်မိလာအဲ့ဒါလူပညာရှင်မှာမဟုတ်လူတိုင်းလို့လို့ပဲပေါ့ဟုတ်ငယ်ဘဝအိမ်မှာဆိုမိလာငယ်ဘဝအိမ်မှာဆိုရှင်အဲ့လိုတနည်းနည်းပေါ့နော်အသက်ကြီးလာတဲ့တနည်းမှာမိလာအဲ့လိုတင်တန်းလေးတစ်ခုဖွင့်ခြင်းတယ်တင်တန်းတော့မဟုတ်အကြောင်းလေးပေါ့နော်အဲ့လိုအဆိုတင်နေတဲ့ပေါ့နော်တစ်ဖက်မှာအမအဆိုရေကတင်နေမယ်ကျောင်းကကျောင်းသားရယ်လည်းရှိမယ်ဟိုဒါအိမ်မှာပေါ့နော်ဒီတစ်ဖက်မှာလေဂီတာရယ်တင်တဲ့လူရယ်ရှိမယ်လူမြညာနဲ့ပတ်သက်တဲ့တင်တန်းကျောင်းတစ်ခုဖွင့်ခြင်းတာအဲ့ဒါတော့အိမ်မှာပေါ့နော်လောလောဆယ်ရတော့ကိုယ့်အကူချင်းစုံနေရပါတယ်လို့ဟုတ်အမေရနေဆိုမိလာငငယ်လေးတွေကအဲ့တချင်နားထောင်ကလေးရပေါ့နော်ချင်ရ၈နှစ်၉နှစ်လောက်ရှိနေတယ် Stereo Hearts လာဒီမှာ Heart Stereo အမေလာဘယ်တချင်မဲ့သွင်းလိုက်အဲ့ချင်အရင်ဆုံးခေါင်းထဲဝင်လာအဲ့တချင်ပေါ့အခုနောက်ပိုင်းဆိုတော့နည်းနည်းနာမည်ကြီးနေပါ You broke me first and အဲ့ချင်လေးအဲ့နောက်ပေါ့ပေါ့နော်တော့ကတော့အကုန်လုံးနဲ့တွေ့လို့ချင်းတယ်။ဆိုမီလာကြိုက်ဆုံးอ่ะမီလာအရန်ချစ်ကမီလာ Blackpink ကလိစာကိုအရန်ကြိုက်တယ်ဆိုတော့အာသူနဲ့အပြစ်မှာအရန်တွေ့ဖို့ချင်းတယ်။ဒါပေမဲ့မဖြစ်နိုင်ဘူးလေနော်။လာမှပဲတွေ့ရင်လည်းတွေ့ပါ High School တော့ဝရတယ်မီလာ။မီလာအခုလိုမပင်ဘူး။အဲ့တော့အရန်ဝရတယ်ဆိုပါးလေးတအားကားတယ်ဆိုတော့စပင်းကလည်းတူတယ်ဆိုတော့အဲ့လိုပဲပေါ့နော်။အဲ့လိုဝရတာပေါ့လို့ဟုတ်ဟုတ်fashion mind ကဘလိုပုံစံဝေးရဆိုမိလာကလိုဘောင်းမီရမလေးယောက်ျားလေးဆက်ဆံဝေးရပေါ်တော့ကြာမိလာအင်းကြီးဆိုအပွားလေးနဲ့သူများရဲ့အဲ့လိုမျိုး trendy ရဲ့သူတို့ကတော့ဝတ်တဲ့အဲ့လိုမျိုးအယူကြောင့်ပုံနေပါရဲ့အဲ့လိုမျိုးဆိုမိလာအရန်ကြိုက်တယ်မိလာအဲ့လိုအင်းကြီးအပွားလေးတွေနဲ့အောက်ကဘောင်းမီနဲ့ဆိုအဆင်ပြေပြီတော့ဘယ်တော့တော့အဲ့လိုမျိုးတွေဝတ်တယ်ဒါပေမဲ့ဒီလိုမျိုးတွေအလုပ်တွေပါရဲ့ဆိုရှင်တော့မိလာပုံစံဒီလိုပဲပေါ့ပရိသတ်တွေမြင်နေကြရတော့မြမဆန်တဲ့ပုံစံမျိုးနဲ့မြင်တာအများကြီးဒါပေမဲ့တငယ်ချင်းတွေတခြားပေါင်းတဲ့နေဆိုမိလာအဲ့လိုပုံစံနဲ့တွေ့ပြတာအများကြီးဟုတ်အလွဲရတော့မိလာစားသားမိတာအဲတချင်းတပုတ်စုံကန်လေးဆိုအဲတပုတ်ကိုမိလာတော့ဖခင်ရဲ့လက်ရှိကဘုံတော့မလွဲပါသေးနဲ့ဆိုအာတချင်းမစိုးခင်ခဏလေးအထိအဲတချင်းကိုရွရနေအကုန်လုံးရတယ်စိုးလို့ရောက်ွယ်စင်မလွဲမိတော့တာပဲပြီးတော့နောက်တစ်ခုအမှတ်ရတစ်ခုဆိုရင်အဲ့လိုပေါ့အဲ show ပေါ့တစ်ခုပေါ့နော်ပွဲတစ်ခုကကြတော့အဲ့ဒါက
เอามาดิโลขี้เคนทาวดิโลอมรุขี้เคนทาวบ้ามันไม่เอาเอามาแต่ไม่ตัวกล้วยจังเลยเชียวไม่ได้ไอเนี่ยทับหน้าชงลิซีทาวทับหน้าไอเทวันมาเปลี่ยนทุ่งลมยาเอาไอเนี่ยพนักบาสโซ่เราชี้ยองนั่นแบบเสียชอบไปแล้วไม่ได้เอาคู่ละแต่เราคู่ตัวชิ้นนี้กูน่าทำคู่ตัวชิ้นนี้ก็น่าหนาหนาทำไปเลยไม่ละคู่คุยได้ทุกด่ามาจ่าเดียวคู่ตัวชิ้นนี้ใจต่อไม่ละตัวชิ้นนี้สุดเล่เวนเนาะจังไปแย่ตัวสูงในเส้นสุดเล่นเล่นนู่ยงนอนสุดตัวรู้กูน่าทำเจ๊เด้อค่ะคู่น่าไว้บอกเนาะไม่ละตัวชิ้นนี้เนี่ยแน่มาหน้าทำรู้ยาวหนีแบบอีรู้ชิ้นมาแล้วหน้าทำรู้ยาเอ๋ยไปเฟซบุ๊กมาสูรุ่งเช่นเลยย้ายบอกเนาะย้ายเต็นยาเฉยเนาะยูทูบมาสูรุ่งเช่นเลยไม่ละคู่น่าไปบอกเนาะตัวชิ้นนี้มันยาสูแต่ช้ามีนั่นในปัจจัยเดี๋ยวเรามีวิดีโอเรื่องรูปอะไรเรื่องเฟซบุ๊กแต่ยูทูบมาปุ๊บเต็มที่ตัวแม่เราเทมาเองเราสรุปมีแล้วที่ชูไปจากประเทศที่อารมณ์ที่สุดใหญ่เทมาเองเรามีแล้วมีแล้วในจุดสาวตัวแบบเองเราพี่เรามีแล้วคือที่ลาบายด้วยมาแบบมีแล้วแต่เช่นติดทับทับกูชิบาเองเราเอขาเลยอาเปียบาเราคุยอาเปียใจเดียวเช่นสิ่งใดที่สุดใหญ่เทมาเองแล้วมีแล้วคู่ดาคิสเซนส์กับซีซันเนี่ยซีซันนี้ทุกคู่ป่ะเนาะแล้วคิสเซนส์เนี่ยน้องเราแม่ซีซันนี้เลยอาเปียจ้าบ้าลูกแต่ที่คิสเซนส์เนี่ยไม่ได้ไม่คงดีดีอะไรมีแล้วปงมันพินิจ้าไม่คงดีหมดเป็นตัวมิวเลยทุ่งเลยกูพิจารณาได้เลยพี่ยายเพื่อแต่เด็กนี่เนี่ยจะชุบมาตีเด็กจ้าอะไรตีไอ้ตัวจ้าหนูยังก้าวในซีซันนี้ทุกคู่บ้าลูกเราไปซีซันนี้แล้วอารมณ์แม่จะชุบไปจ้าบ้าเดี๋ยวชิมาเลยครับ